ပရိသတ်များမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။တောရင်းဇလံကောင်းတွေကိုတင်ဆက်ပေးနေတဲ့ကျမတို့ချန်နယ်ဒီကနေ့ပရိသတ်များကိုတော့စာရေးဆရာမြဝစီရေးသားထားတယ်။ကျွမ်းပတ်ငမိုးကြီးဆိုတဲ့ဝတ္ထုလိုဇလံကောင်းလေးကိုတင်ဆက်ပေးကြပါရစေ။ကျွန်ုပ်နဲ့မုတ်ဆိုးကြီးဥဖဝင်းတောင်ညိုတက်တော်ကျိုးဝမ်းထဲကဝါလောက်သားဌာနမုတ်ဆိုးစောဘဲလူတို့မနက်9နာရီမှာတော့စင်တောင်တောင်ညိုရေဝဲကျောင်းကနေဖြတ်ကျော်လာခဲ့ပါတယ်။စင်တောင်ဆက်ကျိုတောင်ကျော်တက်မရနဲ့ဝင်းပလွေငါးကောင်ကတော့စင်တောင်ချောင်းကိုရေတောက်ဆင်းနဲ့တရေပေါက်ကြီးတစ်ကောင်နဲ့ကိုဝဲနဲ့တရေမတစ်ကောင်ကိုဖြစ်ညက်ပြီးတော့ဒရက်ဂျန်လိုက်လာတာကိုတွေ့ရပါတယ်။မြို့နဲ့တောင်ခိုးရဲကြားရရတောင်ကျော်ဝဲရုံတွေထဲမှာတော့ခြုံကျူးတွေကိုဖြတ်ကျော်လို့ကျွန်ုပ်တို့ရှောင်းနေရဲ့ဆက်ကျိုတောင်ကျော်ကိုတော့တရေအထီးမှနှစ်ကောင်ကအတန်လူပြောပြေးလာပါလေ။တနာစရာတရမကြီးရဲ့အတန်ကိုတော့ဝောင်းကနေဝောင်းကနေကြားနေရတယ်။ကျွန်ုပ်တို့ကတော့အချင်းချင်းလက်ပြပြီးတော့ဆက်ကြိုကြောကိုညွတ်ပေါ်ကိုတော့အလင်းမြန်ပြေးတက်လိုက်ကြတယ်။ပြီးရနောက်တော့ဖက်ကြီးရွက်တွေကိုအကာအကွယ်ယူပြီးတော့ထိုင်ကြတယ်။ကိုညွတ်ဆိုတာကတောင်ကျောအမြင့်တောင်ကမှုတစ်ခုဖြစ်ပါလေ။တောင်ကျောအောက်ခြေကနေမြင်ကွင်းကိုရှင်းလင်းပြီးတော့မြရပေကိုက်တရနေပါမြင်ကွင်းအတွင်းရောက်လာတော့သားစားဝံပလွေတတိုက်ကတရေဖို့နဲ့တရေမကိုတွေ့ရပါတယ်။တရိတ်ဆံပင်ဖြစ်တယ်ဆိုပေမဲ့ရန်သူနဲ့တွေ့ရဆိုရင်တော့အကာအကွယ်ပြုစေဖို့အတွက်အစာရှာကျွေးမွေးတတ်ပါတယ်။တဘာဝကပေးရအသည့်တရားဖြစ်ပါတယ်။ယခုချိန်မှာတော့အသက်လူပြီးပြေးနေရတဲ့တရေဖို့ကြီးတွေကလွတ်လပ်စွာနဲ့ထွက်ပြေးနိုင်ပေမဲ့ကိုယ်ဝယ်နဲ့တရေမတွေရှေ့ကတက်လို့နောက်ကပြေးကြတယ်။ဝံပလွေတွေကတောခွေအိမ်ခွေတွေထက်ထွားကြံပြီးတော့ဘေးနှစ်ဖက်ခွဲလို့တစ်ဖက်ရှူရဲကိုမောင်းချနိုင်မှုအတွက်တဝဝအတန်ပေးပြီးတော့လိုက်ကြတယ်။ရုတ်တရက်ခုံထွက်ပြီးတော့မအုပ်ကြသေးပဲနဲ့တရေဖို့နဲ့တရေမမောလို့ပြေးပေါမရှိတော့တဲ့အခါမှာတော့ကောင်းကောင်းကြီးဆွဲကြိုက်ခံရပါတယ်။ပျော်ပွဲကြီးကိုဆင်နွှဲကြတယ်။အဲ့ဒီရနေတော့ကျွန်ုပ်နဲ့တွေ့တာကဝင်းပလွေအတွက်ကတော့ကန်ဆိုးတယ်။ကျွန်ုပ်ကတော့ဝင်းပလွေငါးကောင်ထရလက်စံမိုးတွေထောင်လို့အညိုရောင်မှာအဖြူကောင်အမွှေးလူတွေရောနေတဲ့ရေအုပ်ကျေအေယာမဝင်ပလွေစည်းထံကိုတော့ Spring Fee 30.36 ရာဖဲပြောင်းထိတ်ကြီးနဲ့ကြီးမောင်းကိုဆွဲချလိုက်ပါတယ်။ဒိုင်းဆိုတဲ့တနတ်တန်ပေါ်ထွက်လာတယ်။ Gracia 200နီးပါးလောက်ရှိတဲ့ကြီးစံပောက်ကွေးတဲ့အသက်နဲ့အတူတော့ရန်ငွေထောင်းကနေလွင့်ပြန်သွားပါတော့တယ်။ကျွန်တော်ပြန်လိုက်တဲ့ပြစ်မှတ်ကတော့ခေါင်းဆောင်ဝင်ပလွေထီးစီဝုံကနေမြောက်ပြီးတော့အင်ပင်ပေါက်တွေပေါ်ကိုပြစ်ကြသွားတယ်။နောက်ထပ်ပြစ်စရာမရှိတော့ဘူး။ကျွန်ုပ်တို့၃ယောက်တပြိုင်ထင်းချလိုက်တော့ဇနဲ့ဝင်ပလွေလေးကောင်ကစူညံစွာနဲ့အော်ဟစ်ပြီးတယုံယုံနဲ့ရှူတဲ့ခုံစင်းပြော်ထွက်ပြေးကြတယ်။တရေဖိုးကြီးနဲ့ကိုဝင်တဲ့တရေမကတောင်ကျောပေါ်ကိုပြစ်တက်လို့ခြုံကြီးအတွင်းဝင်ရောက်ပျောက်သွားပါတော့တယ်။ဥဖဝေကသဘောကျတာလားတော့မသိတဟားဟားနဲ့ရှိတယ်။အဲ့ဒီမှာတော့စောဘဲလူကလိုက်ပြီးတော့ရှီမောရဲနဲ့ဘာရရောဖတီရဒါပေါ့ကွာမောဆိုစီကံပြတ်တယ်ဆိုတာဘလို့စီကံပြတ်တာလဲဗျဒါကောင်ကိုစားဖို့လိုက်နေရဲ့ဝင်းပလွေမောဆိုကိုငါတို့ဝင်ပြီးတော့တိုက်တာကတောမောဆိုချင်းစီကံပြတ်တယ်လို့ခေါ်တယ်ဒါကောင်နေကဲချင်နေဆိုရင်ဝင်းပလွေမောဆိုကိုလှန်ယုံလောက်ပဲလောက်ရတယ်ကွာကောင်ရဒါမောဆိုတွေထားရတဲ့စီကံပဲကျွန်ုပ်ကောင်းနေလိုက်တယ်တရမရာဇီနဲ့ဆိုတော့ကျွန်တော်တနာပြီးတော့ဝင်းပလွေအုပ်ကြီးကိုပြတ်ထက်လိုက်တာပါတကယ်တော့မပြည့်စင်ပါဘူးမှန်ပါတယ်ဝင်ပလွေးဆိုတာကတော့တောကောင်မှာတားဆားတဲ့တဝါမျိုးဖြစ်ပါတယ်ဒါပေမဲ့လူကတော့သူတို့လုံးဝအန်တီမပေးပါဘူးလူရဲ့မျက်နှာနဲ့လူနဲ့လွတ်အောင်လို့ရှောင်ပြေးပြီးတော့ပုံးနေတဲ့တဲ့တားဆားတဲ့တဝါဖြစ်ပါတယ်အထူးသဖြင့်ကတော့တောခွေးတွေကအများဆုံးလူကိုအန်တီရဲ့ပြုတ်တက်ကြတာဖြစ်ပါတယ်မိုးဆူစောပဲလူကဖတ်ထီဒီနေ့ကတော့တောကျိုးပြီးတော့နောက်ထပ်တားအောင်ရဖို့ကတော့မလွယ်တော့ဘူးဒီဝံပလွေကိုထမ်းပြီးတော့မှမဲယူကိုယူသွားကြမှာပဲဖြစ်မယ်။အဲ့လိုပြောရင်ကနေစောဘဲလူကရှူရဲကိုစင်ဖို့အတွက်ကောညုတ်ကနေလို့ဖက်ကြီးပင်တွေကိုတော့တောင်ကျောအောက်ကိုခတ်သွတ်သွတ်ဆင်းသွားပါတယ်။ကျွန်ုပ်တို့ကတော့ကောညုတ်ကနေလို့မတ်တရက်လို့ကြည့်။စောဘဲလူတယောက်ရှူဆောင်ကနေဟိုဟိုတီတီကြည့်ပြရနဲ့ဟေးကနေအော်တယ်။ဘာဖြစ်တာလဲဘဲလူရ။ဥဖဝေရမေးဖတ်တယ်။မောဆိုးတီတန်ရင်ဆွဲသွားပြီပြော။ဒါကြောင့်တောကျိုးပြီလို့ကြောက်ပြောတာဗျဒီမှာတော့စောဖဝေရောကျွန်ုပ်ရောအံ့ဩသွားကြတယ်
Gonya Bawani Ago Consembio, short take up the body. Homa, the Homa. Tanokaro, Zobe Lulenio, Yambiranio Zilani. Moso di Danzilo, Moso Recore, Muzi de Gangaro, Wembley at the Gango, Jenapa Tonsi a drain, Dambo Zinu, do ye a meeting it, Shepa, Swayo Dorago, Drillajari. Adimuziaro, Sabazimu de Gampsalo, do ye deep palmare, go to Yaro de Pilashi. Upawea. Do ye ugon zio shalady? Do a waro yaw dame? Throw semi a wala oro. Gout in a drillo zizi de yajara me. Arima de yan nara boga. A waro yaw zuraga. Sent down to marie, gay name mari nere, maple yaw pia bai. A ting a roman net town nai shibi. Learon yin dan swan away yanni. The binzi, the bing yari. Shrapsari maro, pelapelan ne lokani zari. Munet down corridoria. Lindsay read don't want be all. You mind it down dancing arrow. Dear ye bibian swan a bolai. The note to arrow sent down to Marjorie and Mabel Yago at Dokin and Lagabai. The note to Dumbo, Gill at Desugaliaro, Inkaboo Mune, Tuzi down to Marjorie, Sequai. Dapway those a kang of the yardi. Arima don't yashi. Yo dear, Mianwa down at the dozy to wanga, Dragon dee, Upawney. Siyonsi awaru shao la zari. Boiro yi, gubang piu. Aku doga oti wimwe lu, awaya se mai awala iti na doari. Biyo, siya oji ria le zao de lo ne, tome shua ne, dao ya kene wimwe pseta, dodo go doka yao ne zari. Zue gong zi upang wa, zino gu uku nye dao ne. Zino ga, duro gu, desu yong wa niya tai gen bi. Siya uga bina gong shi lu le bia. Haa. A gong don't say lao shiye buzi. A waga yo. Come yan si ma yu se jen lu ta lu la. Zinok garo. A wago dang bo ge yin. Si u si le pi. The don ta na ga. Du ye si ma zi yo. Nga ya lo ni ye su ra gu ti ra za. Mi lai ba li. How dare bia buzi. Zio ga. Sa gwen lu ta ra. Du. Kana a na ju kai na ba. Biro. Du ni ma gong lu. Sin ta o ko doan ro wa psi ta. Biro. Dua zoro, jami tasu o jang tenya a zize yare. Siku ni yare puzi ye. Doga ben a gong no. Along bang li gong ya. Say down bagani. Mua zize zoro. Dob yang lane dure. Dane ni wang. Sim yang zi utu yet the me. Pshu dugu. Kubia dware zure siuzi. Mount zero kaisa yo. Duraro imbe zu wine tempama. Bi dwa zare purave. Utu yaro. Tuzi ya. Thick and try amone the modu tara. A guru doba be your lashani. A mangarole, do you have to bury lashari? Mount zinip to dogaro, gangigria, tetai to really. Lasharo your bazo to money. Dogaro mount zio dripuri. Gonglia, near one town to marawa, imadema alojozare do. Do uziare sinzi potawa, utrita, mount ziska bora natown nebia hotemila. Do not only loop your rane, upawa county lady. They hold up of ya, bozi. Utriale, Zio Zita, sorry. Poda wow, gangera, Mount Zee. Biro, do up to dogu let they said it. A cool cobjurole, Poda one evilly. Arao, a quite sound here, Zio Zia, Mount Zio, the me cobjurata. Sinzi Poda wow, cobjuri a moo. A lom show de a moo. Jacqua Morine, top your boat, a dog on the ooze on it down bimbiro. The dog old Zio. A look on it, top your boat, dinare. Utoayo, look at the lavia. Utuaro, Mount Zippy, Jwega Uturo Nedorogo Kene. Aro Dickisau, Pepe Mama Lonnie Luro, Diarabe Puzia. Ebovia Lungaria at Tiuro, a loca toyar at Tiaro to come a bit the mabu. Ili? A denizoro cunia mabo. Tenogaro, Dequay Yanguro, Jwegam Zine, Seonzi Awaro go Codabari. The Robia go Demja Lido, Dequem want to no go down and be like. Gay. Puse de? Kamyabe Lightwaro. Kamya Tensua does say Nasego, Nyawa Dangani down with Tatabobia. Biro, Ebe Jowanga, Equine Tensu, Bojio, down you at the Sego, Shobiane, Kamya Tensine, down with Zen Leleba. Zenoga, Dequemo, a leave you low, Tetin, Dequayoni on it to lucky body. Tensu Tetsi, Mema Goro, Tensuani, Shripyamu, Bio Lady. Nyawa Dango, Shouted Kamaro, down what Titi, Tata Lady. The Nogaro Mosozi Upawi, Deco Nere, Down Yoguro,
တက်စိတ်တစ်စိတ်ကိုခေါ်ပြီးတော့လာတယ်။မော်ဆိုးကြီးဥဖဝေရတော့ဌာနေမုတ်ဆိုးလည်းဖြစ်တတော်လောက်သားလည်းဖြစ်တဲ့စိုးပဲလူရဲ့အိမ်မှာတဲခုပါတယ်။ကျွန်ုပ်ကတော့မော်ဆိုးပညာသင်ပေးရဲ့ဆရာကြီးလည်းဖြစ်ပါတယ်။စင်ပြောင်ကြီးအဝါကတော့လိုက်လာပြီးရဲ့နောက်သူ့ကိုရွာကိုအပြန်သူ့ကိုရွာကိုအမြန်ပြန်ဖို့အတွက်ပြောလိုက်ပါတယ်။အဲဒီနေမှာတော့တောင်ညိုမှာရှိတဲ့တောင်ဝယူစောင့်ချက်နေရဲ့အင်ပင်တက်စုတက်ကဘိုးကြီးရဲ့တက်စိတ်နေရာမှာတော့ကျွန်ုပ်ရဲ့တက်စိတ်ကိုတက်စိတ်ခြင်းလဲလို့နေရာချပေးလိုက်ပြီဖြစ်ပါတယ်။နောက်တနေ့မနက်၄နာရီမှာတော့ကျွန်ုပ်ကမုတ်ဆိုးကြီးဥဖဝေမုတ်ဆိုးစောပဲလူတို့ကိုခေါ်ပေးရနဲ့စင်တောင်ချီမှာရှိတဲ့အဝါတို့ရွာကမဲပူကိုခရီးနှင်လာခဲ့ကြတယ်။စင်တောင်ကိုရောက်တော့စက်ကြိုတောင်ကျော်စင်ပြုံစားတော့ကနေတောင်ောက်တကောင်ဟင်းစားဖြင့်ပြည့်ယူသွားဖို့အတွက်စီစဉ်ထားခဲ့ပါတယ်။ဒါပေမဲ့မမျော်လင့်မဲနဲ့စက်ကြိုတောင်ကျော်အလျှောက်ဝင်းပလူတွေလိုက်နေတဲ့တရေဖို့တရေမောက်ကိုတွားတွေ့တယ်။ကျွန်ုပ်တို့ကတော့စက်တောင်ရဲ့စက်ကြိုတောင်ကျော်ကနေထွက်လာပြီးရနောက်တော့လမ်းမှာလူတစုကိုရင်ဆိုင်တိုးကြတယ်။ဒါကြောက်တလုံးရွာကဥပိုင်တော်ဗျ။ဟောလူကြောက်လည်းထမ်းလာပါလား။မှန်ပါတယ်။အဲ့ဒီလူစုကတော့လူပေါင်း6ယောက်ဖြစ်လို့ဆောင်ပကတ်ထုတ်ပြီးလူတယောက်ကတော့ဝနက်ထမ်းဖို့လို့ထမ်းလာခဲ့ကြတာတွေ့ရတယ်။ရေစုံကအသက်50လောက်အသားညိုညိုအရက်မြက်မြက်လူကြီးကတော့စောပဲလူကလှမ်းပြီးအော်မိတ်လိုက်တယ်။ဝေးဥပိုင်ဘာဖြစ်လာတာလဲဝေး။ဟေးစောပဲလူတို့ပါလား။ဆရာတို့လည်းပါလာတော့ကိုဖူအောင်ကိုတောကောင်ကြီးပုတ်သွားလို့ဟေး။အဲ့ဒီကောင်ကြီးကိုဘိုးကြီးတို့တခါပြက်ခဲ့ပေးတာမသိဘူး။တော့ပုတ်နေရကွာအခုယာရီကဖိုးအောင်တဲကိုအလစ်ဝင်ပြီးတော့ဖိုးအောင်ကလှမ်းနဲ့ထိုးတာလက်နဲ့ပုတ်ပြီးတော့ခုံထွက်သွားတယ်ဒီကောင်းကြီးနားနေပြီဘိုးကြီးတို့အသေးပြတ်သက်ပေးပါအောင်အဲ့တော့ကျွန်ုပ်ကခမရောကတောင်ညိုစီးကောင်သွားရဲဆိုရင်ကျွန်ုပ်တက်စိတ်မှလည်းစီးရပါလာတယ်ပြောပြရဲဆိုရင်တော့စီးမောကကူညီပါလိမ့်မယ်မောင်ရဲ့တန်ရာကတော့ညာဘက်လက်မောင်နဲ့ပေါင်းမှထိထားပါတယ်ပစို့ဖြဲပြီးတော့ပတိစီထားတယ်တော်တော်များလားပါစိတ်ပဲထည့်ထားလေအခုနာတော့အစိမ့်နိုင်တဲ့ငကသေးမြင်းနဲ့ဒန်းကြီးရွက်တီကိုထုထောင်ပြီးတော့စီးပေးထားတယ်ဘိုးကြီးအေးမစိုးပါဘူးဒါမဲ့စိတ်ချရတာမဟုတ်သေးဘူးဟိုရောက်မှစေးထိုးပြီးတော့စေးထက်ပြီးတော့ထည့်လိုက်ပါသုံးရက်လောက်ဆိုရင်တော့တက်တာမှာပါကျွန်တော်ကတော့အားပေးစကားပြောရင်ကနေလွန်ခဲ့တဲ့တစ်လလောက်တုန်းကတောင်းကျန်းနေတဲ့ဒေါကောင်ကြီးသုံးကောင်ထေရနှစ်ကောင်ပဲအသေးရလိုက်ပြီးတော့ငမိုးကြီးလို့တင်စားထားတဲ့ဒေါကောင်ကျွမ်းပတ်ကြာကြီးအသေးမမေ့လိုက်ပါဘူးဒါပေမဲ့သူ့ရဲ့ခြေရောက်တစ်ဖက်ကိုတော့အထိနာစွာနဲ့ပြက်ခတ်လိုက်တယ်ကြားနာဖြစ်သွားပါတယ်ဒါစားကြားနာဖြစ်တယ်ဆိုရင်တော့လူတွေကိုရောတရိတ်ဆန်တွေကိုရောပို့ပြီးတော့အန်တရေပေးလာတတာသိချတယ်ကျွန်ုပ်တို့ကရက်ကြကြမနေနိုင်ခဲ့တဲ့အတွက်ပြန်လာခဲ့ရတာကြောင့်ကျွမ်းပတ်ကြီးငမိုးခေါ်တော့ကြားနာကြီးရခုတ်ကဲ့သို့တစခန်းထလာပြန်တယ်အဲ့လိုဆိုရင်တော့ငမိုးကြီးကိုအမေရလိုက်ပြီးတော့ဖမ်းဖို့အတွက်ကျွန်ုပ်တို့တွေကစုံဖြတ်ချက်ချလိုက်ရတယ်။ဥပိုင်တို့လူစုကတော့တရားရတဲ့လူကိုထမ်းပြရနဲ့အမြန်ဆုံးထွက်သွားတာနဲ့ကျွန်ုပ်တို့ကအဝါတို့ရွာကိုအမြန်ဆုံးလာခဲ့တယ်။ယခုကဲ့သို့မိုးကြရာသီတွေမှာဆိုရင်တော့တရက်စာမြစ်ပေါင်နေတဲ့ဒေါ်စားပင်နေပေါများလာတာနဲ့ဒေါ်စင်ရနေနဲ့ဒေါ်ကောင်ကြားကြီးတွေကတကောင်ကနေအုပ်စုလိုက်စင်လို့အန်တရပေးတတ်ပါတယ်။မဲဘူးမရောက်ခင်ကောင်းခင်ပြန်မာတော့မိုးသားတွေကတရရဲ့တက်လာတယ်။ကငယ်ချောင်းကြီးကိုဖြတ်ပြရနဲ့မဲဘူးခေါ်စင်တောင်တောင်ကျောမှာရှိတဲ့တောင်ချီရွာလေးကိုရောက်လာပါတယ်။တော်ပါသေးတယ်။အဝါတို့ရဲ့အိမ်ပေါ်မှာတော့ရောက်လာတဲ့အခါမှာပဲမိုးဝသဲသဲမဲမဲရွာတယ်။အဝါအိမ်ကိုရောက်တာနဲ့နေ့လျာ12နာရီခွဲပြီ။အဝါကကျွန်ုပ်တို့ကိုတော့တောင်ရိုးထုံးစံအတိုင်းတောအရက်နဲ့စက်သားပြုတ်တော့တောဝက်ဟင်းနဲ့သမင်းနေကိုဧကံကျွေးမွေးပါတယ်။တရားရနေတဲ့ဆင်မကြီးအဝါလိုင်းကိုတော့ဝယုံကြီးနှစ်ပင်ကြားထဲမှာထူးချိုးချီထားတာလည်းတွေ့။စားတော့ပြီးသွားတဲ့အချိန်မှာတော့လူသုံးယောက်ရွာထဲကိုဝင်လို့ရွာခေါင်းကြီးစောတိရဲ့အိမ်မှာဝင်ရောက်လို့သွားတာကိုလည်းတွေ့ရတယ်။အဲဒီမှာတော့အဝါကဘိုးကြီးအဲ့လူတွေကအံ့မောင်ရဲ့လူတွေပြ။ဘာကိစ္စနဲ့တီကိုရောက်လာတာလဲတော့မသိဘူး။ဟိုကန်ထရိုက်အံ့မောင်ပြောတာလား။ဟုတ်တယ်။ကြောက်သွားပြီးစုံစမ်းလိုက်အောင်မေအဝါပြောပြရနဲ့အိမ်ပေါ်ကဆင်းသွားပါတယ်တကနာကြတော့ရွာခေါင်းကြီးနဲ့တကွအံ့မောင်တို့လူ၃ယောက်ပါရောက်လာတယ်ကျွန်ုပ်ကတော့မမေ့ရသေးခင်မှာရွာခေါင်းကြီးကအိမ်ပေါ်ရောက်ရောက်ချင်းတော့ဘိုးကြီး
အမောင်ကျောက်ကတော့ကြောက်တလုံးသားမှာဖိုးတာဝါလိုက်လို့ထွက်ပြီးဒေါကောင်ကြီးကခုံအုပ်လို့ဆွဲသွားတယ်ဗျဖိုးတာဝါဆိုတာဇေဦးစီးမောင်ကြီးရဲ့စင်ကြီးမဟုတ်ဘူးလားဟုတ်ပါတယ်အမောင်ကမောင်ကြီးတို့ရဲ့နောက်ကိုအလိုက်ကြတော့စကြက်လွတ်ထားတဲ့ဖိုးတာဝါနဲ့တိုးတာဖိုးတာဝါနင်းအလိုက်သူကလည်းတနက်နဲ့ပြစ်တော့ဖိုးတာဝါနာသွားတယ်အတင်းဖိလိုက်တော့အမောင်ရဲ့တနက်ကြီးမထွက်ပဲနဲ့ထွက်ပြေးတာလူအုပ်နဲ့ကွဲသွားတယ်အဲ့ဒီမှာအမောင်ကိုခြုံနေရချောင်းနဲ့တောကောင်ကြီးကလက်နဲ့ပုတ်ပြီးတော့ဆွဲသွားတာတဲ့ဗျဟောရီယာလူရီယာသူ့ရဲ့တပည့်တွေကျွန်ုပ်ကတော့ရွာကောင်းကြီးပြောတဲ့အတိုင်းကိုမအံ့ဩတော့ပါဘူးလူတယောက်ရဲ့လောဘဒေါသတွေကအဲ့ဒီလူကိုပြန်ပြီးတော့အကျိုးပေးသွားတယ်မဟုတ်ပါလားရွာကောင်းကြီးဖိုးတော်ဝါကိုအမောင်ကဘာတနက်နဲ့ပြစ်တာလဲနှလုံးပြူကိုလုံးကြည့်ရဲ့ဗျတနက်နဲ့ပြစ်တာတော့လွန်တာပေါ့ဗျဒီဖိုးတော်ဝါကတသောဌာနငှားထားတယ်စင်အမောင်ကသူ့ပိုးနေရကောင်မလေးကိုမောင်ကြီးရဆင်းနဲ့ခိုးတော့မကြေပွဲလိုက်ပြီးတော့ရန်လောက်တာနဲ့တွေ့တယ်။အခုတော့မောင်ကြီးနဲ့မတွေ့ဘဲနဲ့ဖိုးတာဝါနဲ့တွေ့ဒုက္ခတွေများတာပေါ့။အေးလေလူသားတယောက်ကတော့တောကောင်ဆွဲသွားတယ်ဆိုတော့ကျုပ်တို့မှတာဝန်တည်တည်နဲ့လောက်ရမှာပဲ။ကဲလှမ်းရမယ်။ဒါနဲ့ကျွန်ုပ်တို့ကကြောက်တလုံးရွာဘက်ကိုသွားဖို့ချက်ချင်းပြန်လိုက်ကြတယ်။ဘွေးဟော့ဟိုဘွေးကြောလေးနားမှာခင်ဗျ။ဘွေးဆိုတာကတောင်ရိုးအလဲကုန်းကျောနေရာဖြစ်ပါတယ်အဲ့ဒီနေရာကတော့ညာဘက်ချမ်းမှာဂျိုင်ဝမ်ဖြစ်ပြီးတော့ဂျိုင်ဝမ်တစ်ဖက်မှာတော့တောင်နမောင်းကြီးတွေထိုးထွက်နေပါတယ်ကြောက်တလုံးရွာနဲ့တိတ်မဝေးဘူးဝဲဘက်မှာတော့လူနေရက်လောက်ရှုံမြောင်ကြီးတွေရှိတယ်ဘွေးဆိုတာကလူဝိုင်လေးတအိုင်းမှာပဲအမောင်ကတော့လူသုံးယောက်ပြတဲ့နေရာမှာဖြတ်မနိုင်နွယ်တဲ့ကြောင်းမနိုင်နွယ်တွေရှိတဲ့ဒီတူးနဲ့မြောက်ချောပင်တပြေပင်ဇီးဖြူပင်တချို့စက်တောင်းဝဲယုံနေနေအင်ပင်ပေါက်ပြီးတော့ဖက်ကြီးချုံနေလည်းရှိပါတယ်။အမောင်ကတော့တောကောင်ကြီးဆွဲသွားလို့ဖက်ကြီးချုံနာမှာသွေးကွက်နဲ့လူချီရတွေတောကောင်ကြီးရဲ့ချီရတွေကိုတွေ့တယ်။လူဆွဲသွားတော့စွတ်ကြောင်ကြီးလည်းဖြစ်နေရတဲ့အတွက်တောကောင်ကြီးကလူကိုမနှဲဆွဲသွားတယ်ဆိုတာတွေ့ရတယ်။အမောင်ကြီးရဲ့နှလုံးပြူတနက်နေ့ကိုလုံးကြီးတွေကိုဖက်ကြီးချုံပြီးရိုကြီးထဲမှာပြန်လဲချထားပါတယ်။မောင်းကိုချိုးကြည့်လိုက်တော့ကြီးနှစ်တောင်မပြည့်ရသေးတာကိုလည်းတွေ့ရတယ်။ကြီးမထွက်ပဲနဲ့ဘာကြောင့်ရှိနေတယ်လဲအပြက်ရှာကြည့်တော့ဘယ်ပြောင်းရိုက်တံမောင်းပဲ့နေတာကိုအော်စွာတွေ့ရတယ်။ဘာဖြစ်လို့များပဲ့နေရလဲအထူးစဉ်းစားနေစရာမလိုပါဘူး။စစ်တကောင်ကိုကိုးလုံးကြည့်နေဘလို့လောက်ပြစ်လို့ရပါမလဲ။အမောင်ကသူ့အလုပ်ကသူ့ကိုပြန်ပြီးစီရင်သွားတယ်။ကျွန်ုပ်တို့ကတော့သွေးဆက်ကြရာအတိုင်းချင်ရခံကြတယ်။မုံစိုးကြည့်ဥဖဝေရတော့တသမ405ဂျာမန်မော်စာအမဲလိုက်ရိုင်ဖယ်ကြီးကိုအသင်ကန်လာပါတယ်။မောစိုးစောပဲလူကရှာသာဒူးလေးကြီးအသင့်ပြင်ထားတယ်။သွေးဆက်စွတ်ကြောင်းနဲ့တောကောင်ကြီးရဲ့ခြေဟာရိုးမြောင်ထဲဆင်းသွားတယ်။ကျွန်ုပ်တို့ကတတိကြီးကြီးနဲ့လိုက်တယ်။အမောင်ရဲ့စုပ်ပြတ်တက်နေတဲ့ဘောင်းမီစာတစခြုံနေကြားထဲမှာညှိနေတာကိုတွေ့ရပါတယ်။ပြီးတော့ဖနက်တစ်ဖက်ဖနက်ကတောစီကင်းဘက်ဖနက်ဖြစ်ပါတယ်။ဥပဝေယအထူးတတိပေးပြီးတော့လက်ပြရရဲ့နဲ့လမ်းပြတဲ့လူ၃ယောက်ကိုတော့ခြေတက်လုံလုံနင်းလို့တပင်တပင်ထမနေစီပါလေဒါကြောင့်ရိုရဲရနေကြောက်ဆောင်ကြီးတစ်ဆောင်ပေါ်မှာအလင်းမြတ်တက်လိုက်တယ်မှန်ပါတယ်ဝါတရိုက်လာအကွာကနေဝုံကနေထပြန်သွားတယ်ဆင်မမဲရန်ကြီးတွေကိုတွေ့ရတော့တောကောင်ကြီးကျွန်ုပ်တို့နဲ့နီးနေပြီဆိုတော့သိရတယ်ဒါကြောင့်ရှေ့ဆက်မတက်တော့ဘဲနဲ့ပြက်ကွင်းကောင်းတဲ့ကြောက်ဆောင်ကြီးပေါ်တက်လာခဲ့ပါတယ်အဲ့ဒီမှာတော့ကြောက်ဆောင်ကြီးပေါ်ရောက်တာနဲ့တားစားတဲ့တောကောင်ကြီးရဲ့နေရောင်အတိအကျတွေ့ရတယ်အပိုင်လှန့်ပြစ်ဖို့အတွက်ပြစ်ကွင်းကိုရှာတယ်။အချင်းကနွားရိုင်းသွင်းချိန်ရောက်ပါပြီ။နေဆွေကကျိုးသွားပါပြီ။တော်ရိပ်တရားလည်းမှိုင်းမုံနေတယ်။လောကကြီးမှာဖြစ်တောင်ဖြစ်ခဲဖြစ်လာတဲ့အဖြစ်ပျက်တရားရုတ်တရက်ပေါ်လာပါတယ်။ကြောက်ဆောင်ကြီးပေါ်မရှောင်မီကလေးမှာတော့အာဝဝောင်းဆိုတဲ့တောကောင်ကြီးရဲ့မန်သွင်းတဲ့အသက်နဲ့အဝမှာအနှစ်လိုက်အကြာကြီးတွေ900နီးပါးလောက်ရှိတဲ့တောကောင်ကြီးကတော့ကျောင်းဆောင်ကြီးထက်ကနေလို့ဝောင်းကနေခုံဆင်းပါတယ်။အလုံးလျင်မြန်လာတဲ့မုတ်ဆိုးကြီးဥဖဝေယဝလုံးထိုးမုတ်ဆိုးပြက်တသမ405ရက်ဖက်ပြောင်းကိုထိုးပြီးတော့ခလုတ်ကိုဆွဲလိုက်ပါတယ်။ကျွန်ုပ်ကဥဖဝေနောက်ကထက်ဆင်ပြီးတော့ Spring Fever ဖက်နေတသမအနှက်ကြီးကိုဥကောင်းပိုင်းကိုပြစ်ထန်လိုက်တယ်။မုတ်ဆိုးကြီးဥဖဝေရဲ့ကြီးစံရောကျွန်ုပ်ရဲ့ရက်ဖက်ကြီးစံမှာစုပုံဝင်သွားတော့တောကောင်ကြီးကျောင်းဆောင်ကြီးအောက်ကိုတပတ်လည်လို့ဝောင်းကနေကြတယ်။ကောတရရ900ကျော်ပောက်ခွဲတဲ့နေ့ရန်နဲ့နေထောင်ကနေဖြစ်သွားပါတယ်တကယ်တော့လူသားစားကောင်ကြီးကကျွန်ုပ်တို့အနံ့ကိုရှာပြီးတော့သူကအရင်
Chao Sang Ji Bo Tan Lo Chu Tin Sao Ni Ke Ba Ri. Chao Sang Ji Ya Na Tha Phit Do A Po So Wa Zai Wan Ji Phit De Atwa Ari Ta Sa Da Da Wa Ji Wet Ni Ra Ko Ma Twet Ya Ba Bu. Yaku Chin Lut Do Phit Lai De Ta Sa Do Kaung Ji Ya Ti Chain No Wa Chin Lut Do Phit Ta De Ngam Bo Lo Na Me Ya De Cha Ji Phit Ba Ri. U Pha Wi Ya Ro Tei Ni Bi Phit De Ari Da Da Wa Ji Ye Nya Ba Chi Lao Ta Phat Ka Me Nyu Ni De Tan Yao Pya Ri. Di Kaung Ya Di Tan Yao Ya Ra Bosen tin pjet lai ta be. Na twa re so ro chou aw pi lo a le ma lu swe sa ra bo. Akhu ma be sat tain twa ro de. Akhu ma be atat shu chang twa de lo le pu ji o mho thau lai de. Ai ga ni ro phat ji chong be gong chaw ka le ma ro le ben pjet lo bai khwe sa lo paung ta chang ma sa ta re a twa nyin ma ka aw yau pjet sin pjet pjet ni ye a maw ye a lang go twei ba de. A chin a tai ma shi ro bo. A maw lang go ro tu ye ta pe ri ya wa ka lo than yu la ba de. ကျွန်တော်တို့ကတော့ကျွန်းပတ်ကြောင်ငမိုးကြီးကိုဖျက်မနိုင်ကျိုးရည်နဲ့ချီပြီးတော့ထမ်းလာဖို့ပြင်နေတယ်။ဒီလမှာအချိန်ကြာတဲ့အခါတော့မြန်ဝါတောင်တက်တော်ကျွယ်မှာတော့မောင်ကြီးနဲ့ပြုတ်တုတ်တူရဲ့မင်္ဂလာလက်ထပ်ပွဲကိုတွေ့ရမှာပဲဖြစ်ပါတယ်။ပရိသတ်များရှင်အခုပရိသတ်များကိုတော့စာရေးစရာများဝစီရဲ့ကျွန်းပတ်ငမိုးကြီးဆိုရယ်ဝတ္ထုရဇလံကောင်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်